မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာနိုဝင်ဘာလ28ရက်နေ့တမစီမပရိုင်တိုင်းမြစီမပင်မသတင်းစီစဉ်ကနေနှုတ်ခွန်းဆက်သလိုက်ပါတယ်ဒီစီစဉ်ကိုကျွန်မငူးခတ်တာနဲ့အတူကျွန်တော်ဆိုင်းခန့်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့စီစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတတိစုစည်းတင်ဆက်သွားဖို့ရှိနေပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုတော့ကိုဆိုင်းခန့်ကအရင်ဆုံးပြောပြပေးပါနော်ဒီနေ့မှာလည်းခါတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငူးခတ်တာရေးKNU ထိန်းချုပ်ဒေတာကစစ်ဘေးရှောင်တသန်းကျော်အကူအညီမလုံလောက်တဲ့အကြောင်းမူဆယ်စင်ဖြူဂိတ်မှာထောက်ခံချက်ပါမှကွန်ပစ္စည်းတဲခွင့်ရတော့မယ်ဆိုတဲ့သတင်းလွိုက်ကော်မှာစစ်ကောင်စီတပ်ထပ်မံစစ်ကြောင်းထိုးနေတဲ့သတင်းရဝမ်တိုင်းရင်းသားရေးရာဝန်ကြီးရှေ့တန်းမှာကွယ်လွန်သွားတဲ့သတင်းနဲ့ဂါဇာမှာအပြစ်ခတ်ရက်စဲဖို့အသင့်မယ်လို့ဟာမတ်စ်ပြောလိုက်တဲ့သတင်းတွေပါဝင်တခြားရေးကြီးသတင်းတွေစိတ်ဝင်စားဖွယ်သတင်းတွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းသတင်းတွေကိုလည်းတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုမငုခတ်တာကတင်ဆက်ပေးပါနော်။ကရင်မျိုးသားစည်းရုံး KNU နယ်မြေခရိုင်ခုနှစ်ခုအတွင်းနေရဆုံးခွာနေရတဲ့စစ်ပေးရှောင်တသန်းကျော်အတွက်နေဆက်ဖြတ်ကျော်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများစွာလိုအပ်နေတယ်လို့ကရင်ချင်းကျန်းရေးထောက်ကူပြုကွန်ရက် KPSN ကပြောပါရယ်။ဒီကနေ့နိုဝင်ဘာလ28ရက်နေ့မှာပြုလုပ်တဲ့ဒုတ်ပိုင်သည့်မြေဒုတ်ချုပ်မြေအစီရင်ခံစာမိတ်ဆက်ပွဲမှာကင်ပြည်နယ်အတွင်းစစ်ပေးရှောင်တွေရဲ့အခက်အခဲတွေနဲ့ပတ်သက်ပြီးအသိပေးတာဖြစ်ပါတယ်။စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းရန်တွေကြောင့်ဒေသခံတွေစစ်ပေးရှောင်နေရတာဖြစ်ပြီး2024ခုနှစ်စက်တင်ဘာလအထိကောက်ယူထားတဲ့စည်ရင်တွေအရ KNU ခရိုင်ခုနှစ်ခုရဲကတမဟာ1တောဦးခရိုင်တောင်ကုန်းနဲ့တမဟာ3ခလဲလွီထူခရိုင်ချောင်းလေးပင်တို့မှာစစ်ပေးရှောင်လူဦးရေအများဆုံးဖြစ်တယ်လို့ KPSN ကပြောပါတယ်။နိုင်ငံတကာအကူအညီပေးရေးအဖွဲ့အစည်းတွေဟာပြည်ပခါတွေကိုလက်လန်းမှတ်မိတဲ့ရန်ကုန်အခြေစိုက်အေဂျင်စီတွေကနေတဆင်အထောက်ပံ့တွေပေးရနေတာကြောင့်မြေပြင်ကနေအကူအညီလိုအပ်နေတဲ့စစ်ပေးရှောင်တွေစီကိုထိထိအရောက်မရရှိကြောင်း KPSN Director Nowa Khushi ကပြောပါတယ်။စစ်ကောင်စီအာဏာမသိမ်းခင်ကာလကမြန်မာပြည်အတွင်းကိုနိုင်ငံတကာအဖွဲ့အစည်းတွေကပေးတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီ American Dollar တန်300ကျော်တဲ့ကနေဆက်ချက်ကျော်ပေးရတဲ့ပမာဏဟာ18တန်းကျော်ပဲရှိခဲ့ပြီးအာဏာသိမ်းပြီးရဲ့နောက်ပိုင်းပြည်တွင်းမှာရှိတဲ့ agency တွေကိုအကူအညီပေးမှုဒေါ်လာ332တန်းကျော်ရှိတဲ့အထက်ကနေဆက်ချက်ကျော်ပြီးပေးတဲ့အကူအညီဟာ22တန်းပဲရှိရလို့ KPSN ကဆိုပါတယ်ပရိပခဖြစ်နေတဲ့နေမြေတွေကစစ်ဆောင်တွေစီကိုအကူအညီတွေအများကြီးမရောက်သေးပါဘူးလို့ KPSN ရဲ့ဒါရိုက်တာနော်ဝါခူရှိကပြောပါရယ်။ကီလူသားချင်းစာနာမှုအဖွဲ့အစည်းတွေအနေနဲ့2023ခုနှစ်ဇန်နဝါရီလကနေစက2024ခုနှစ်ဩဂတ်စ်လအတွင်းစစ်ပေးဆောင်လူဦးရေ6,400နီးပါးအတွက်အကူအညီတွေထောက်ပံ့ပေးနိုင်ခဲ့ပြီးဖြစ်ပေမဲ့လုံလောက်မှုမရှိဘူးလို့ပြောပါရယ်။2022ခုနှစ်ကလေးကအိမ်တွေပြစ်ထားရတယ်ခြံထဲမှာလာနေရတယ်ဒီမှာကျတော့လက်နက်ကြီးကိုကြောက်ရတယ်လှရင်လဲကြောက်ရတယ်စာဝတ်နေရေးကတခါတခါဆန်တို့ပတ်ဆန်တို့လာပေးတာတော့ရှိတယ်ကျန်တာတော့ကိုဘာသာရှာစားရတယ်လို့ KNU တပ်မဟာတက်ထင်းချုပ်ဒေတာကစစ်ပေးရှောင်မျိုးသမီးတအုပ်ကပြောပါရယ် KNU ပြောရေးဆိုခွင့်ရှိသူဘရိုစော့တော်နီကလည်းစစ်ပေးရှောင်တွေအတွက်ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေကနေတဆင့်နိုင်ငံတကာကနေပေးရတဲ့အကူအညီတွေဟာထိရောက်မှုမရှိတာကြောင့်ပြန်လည်ဆန်းစစ်ဖို့မြစီမနဲ့အင်တာဗျူးမှာပြောကြားဖူးပါရယ်2025ခုနှစ်အတွင်းစစ်ပေးရှောင်တွေရဲ့လိုအပ်ချက်တွေကိုအကူအညီပေးနိုင်ရေးအတွက် American Dollar 114တန်းလိုအပ်နေရလို့ KPSN ကအသိပေးပါရယ်။ဒါပြင်ရေကြီးရေလျှံမှုတွေကြောင့်ဒေသခံတွေရဲ့စပားခင်းတွေပျက်စီးသွားတာကြောင့်စားနပ်ရိက္ခာလိုအပ်ချက်ပုံမဆိုးရွားလာကစိုက်ပျိုးရေးစီမံကိန်းတွေကိုပံ့ပိုးဖို့အတွက်ပါရန်ပုံငွေထောက်ပံ့မှုတွေလိုအပ်နေရလို့ဆိုပါရယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာယုံ UNOCHA ရဲ့နိုဝင်ဘာလ28ရက်နေ့ထုတ်ပြန်ချက်အရမြန်မာနိုင်ငံအတွင်းစစ်ရေးပြည်ပခါတွေလက်နက်ကြီးလေကြောင်းရန်တွေကြောင့်နေရဆုံးခွာထွက်ပြေးနေရသူစုစုပေါင်း 3.4 တန်းအထိတိုးလာပြီးလူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေနဲ့တုံ့ပြန်ရေးလုပ်ငန်းစီမံချက်တွေအတွက်ရန်ပုံငွေ34ရာခိုင်နှုန်းသာရရှိထားတာကြောင့်အရေးပေါ်အကူအညီတွေပေးဆောင်ဖို့ထိခိုက်မှုတွေရှိနေတယ်လို့သိရပါတယ်ရှင်မဲဆိုင်ရေကြီးမှုနဲ့နှုံးမြေတင်ကျပ်မှုရှမ်းပြည်နယ်ရှေးပိုင်းမှာရှိတဲ့ရွှေနဲ့တက်တူတူးဖော်မှုတွေကြောင်းလို့ထိုင်းဆိုရကပြောလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီအကြောင်းအရာဖြည့်ဆုံးတော့မျက်စိမဝိုင်းတော်သူမတ်ရွှေကြီးကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်။ထိုင်းနိုင်ငံချင်းမိုင်ခရိုင်မဲဆိုင်မြို့မြောက်ပိုင်းဒေသတစ်လျှောက်ရေကြီးရေလျှံမှုအတွင်နှုံးမြေများအပြားတင်ကျပ်မှုနဲ့မြေပြုံမှုဖြစ်စဉ်တွေဟာရှမ်းပြည်မိုင်းဆက်မြို့အရှေ့ပိုင်းရှိရွှေတူးဖော်ထုတ်လုပ်မှုတွေကြောင်းဖြစ်ကြောင်းထိုင်းဆိုရကထုတ်ပြန်တဲ့အစီရင်ခံစာဖော်ပြချက်ကိုကိုးကားပြီးရှမ်းလူခွင့်ရင်မန်နိုင်ကနိုဝင်ဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်။ရှမ်းပြည်နယ်အတွင်းကမဲဆိုင်မြစ်တစ်လျှောက်မှာတက်တူတူဖော်မှုတွေများပြားလာပြီးနောက်မဲဆိုင်မြစ်ဟာမကြာခဏရေကြီးရေလျှံမှုတွေရှိပေမဲ့နှုံးတင်ကျန်ခဲ့တာမျိုးမရှိပဲအခုနှစ်ရေကြီးရေလျှံမှုတွေမှာနှုံးတင်ကျန်မှုဟာ
စံချိန်တင်ပုံများလာတယ်လို့ဖော်ပြထားပါဗျ။မဲဆိုင်မြင့်ဟာရှမ်းပြည်နယ်အရှေ့ဘက်ရှိမဲခေါင်မြင့်လက်တက်တစ်ခုဖြစ်ပြီးတတ္တုတူဖော်မှုအကျိုးဆက်တွေကိုအများအပြားခံစားရတဲ့မြစ်တစင်းဖြစ်ကြောင်းတတ္တုတွင်းကစွန့်ပစ်ပစ္စည်းတွေမြစ်တွင်းကိုစီးဝင်တဲ့အတွက်မြစ်ရည်ညဉ့်ညမ်းစေတဲ့အပြင်ပဝန်းကျင်ဤနေထိုင်သူတွေပါဝင်ထိုင်းနိုင်ငံအတွင်းနေထိုင်သူတွေကိုပါကျန်းမာရေးအကျိုးသက်ရောက်မှုတွေဖြစ်ပေါ်နေကြောင်းရှမ်းလူခွင့်မန်နိုင်ကပြောပါတယ်။ထိုင်းဆိုရရဲ့လေလာမှုတွေအရမဲဆိုင်မြစ်တစ်လျှောက်မျောပါလာတဲ့နှုံးတွေမှာအာဆင်နစ်နီကယ်နဲ့ဇင်းဓာတ်ပါဝင်မှုတွေတွေ့ရပြီးအဲ့ဒီထဲမှာဇင်းပါဝင်မှုဟာသတ်မှတ်ပမာဏထက်18ဆပိုများနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျ။မြန်မာဘက်ကျန်ရှမ်းပြည်နယ်ရှေ့ပိုင်းကမိုင်းဆက်မိုင်းကန်မိုင်းခုံနားရောင်းတဲ့မဲကျုပ်စတဲ့ဒေသတွေမှာအာနာသိမ့်ပြီးနောက်2022ခုနှစ်ကတည်းကရွှေတူးပေါ်မှုတွေပိုများလာနေတာဖြစ်ပါတယ်။အခုလိုတတ်တူတူပေါ်မှုတွေရဲ့အကျိုးဆက်တွေကိုခန်းစားရတာဟာမဲဆိုင်မြစ်တခုတည်းမဟုတ်ပဲအခြားမြစ်တွေဖြစ်တဲ့နန်းခုံမြစ်နန်းလင်းမြစ်တို့ဟာလည်းကြောင်ပြီးသွေးနဲ့ရွှေထုတ်လုပ်မှုတွေရဲ့အကျိုးဆက်ကိုခံစားနေရကြောင်းရှမ်းလူခွင့်ရမန်နိုင်ကထောက်ပြထားပါတယ်စစ်ကောင်စီကတော့မြန်မာထိုင်းနယ်စပ်တာချီလေးမြို့မှာရှိတဲ့မဲဆိုင်မေဟောက်ချောင်းပေးရှိမြန်မာနိုင်ငံဘက်မှထိုင်းနိုင်ငံဘက်ကိုကျူးကျော်ဆောက်လုပ်ထားတဲ့အစာအုံတွေကိုနိုဝင်ဘာလ29ရက်နေ့ကနေစတင်ကဖယ်ရှားမှုတွေပြုလုပ်နေကြောင်းထုတ်ပြန်ထားပါတယ်ထိုင်းနိုင်ငံမြောက်ပိုင်းကချင်းမိုင်နဲ့ချင်းရိုင်ခရိုင်တို့ကမှနှစ်ကြိမ်ဆက်တိုက်ရေကြီးမှုတန်ခံခဲ့ရတာဟာမြန်မာမှာရေကြီးရေလျှံမှုတွေနဲ့ဆက်ဆက်နေတာကြောင့်အနာဂတ်မှာနယ်နိမိတ်ဖြတ်ကျော်ရေလွှမ်းမှုမှုပြဿနာဖြစ်လာရင်ဖြေရှင်းနိုင်ဖို့အတွက်မြန်မာနဲ့ပူးပေါင်းလှုပ်ဆောင်ဖို့ထိုင်းအာဏာပိုင်တွေကကြိုးစားနေတဲ့အကြောင်းပြီးခဲ့တဲ့စက်တင်ဘာလတုန်းကထိုင်းဘက်ကပြောကြားထားပါတယ်ဒီလိုနယ်နိမိတ်ဖြတ်ကျော်ရေလွှမ်းမှုမှုကိုဖြေရှင်းနိုင်ဖို့မဲဆိုင်မြစ်ကြောင်းတစ်လျှောက်ကတရားမဝင်အစာအုပ်တွေနဲ့ပတ်သက်လို့မြန်မာနဲ့ဆွေးနွေးဖို့စီစဉ်ထားတဲ့အကြောင်းထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်မစ္စတာဖွန်တန်ကတရားဝင်ထုတ်ပြောထားပြီးဖြစ်ပါတယ်။ရေလွမ်းမှုမှုရော့ကြအောင်နီလန်းတွေရှာဖွေပြီးရေထိန်းနေရာတွေချဲ့ထွင်ဖို့နှစ်နိုင်ငံစလုံးကရှာဖွေရမှာဖြစ်တယ်လို့ထိုင်းဆိုရကပြောပါတယ်။ရေလွမ်းမှုမှုတွေကြောင့်မဲခေါင်မြဝမ်းနိုင်ငံအားလုံးထိခိုက်ခဲ့ရပြီးထိုင်းမြန်မာနယ်စပ်တာချီလေးမြို့မှာဆိုရင်နှစ်ပေါင်း30အတွင်းအဆိုးဝါးဆုံးဘေးဒုက္ခကိုကြုံတွေ့ခဲ့ရတာလည်းဖြစ်ပါတယ်။တင်ဇာနာထုတ်လုပ်မှုကိုထိမ့်သိမ့်ပြီးစိုက်ပျိုးမွေးမြူရေးထွက်ကုန်တွေကိုသာပြပတင်ပို့ခဲ့တယ်လို့စစ်ကောင်းဆောင်ပြောလိုက်တဲ့တဲ့င်းကိုလည်းမြစီမဝိုင်းတော်သူမရွှေကြီးကပဲဆက်လက်တင်ဆက်ပေးမှာပါရှင်။စစ်တပ်အာဏာသိမ်းပြီးနောက်တင်ဇာတာထုတ်လုပ်မှုတွေကိုတက်နိုင်သမျှထိမ့်သိမ့်ပြီးပြပကိုတင်ပို့ခြင်းမပြုလုပ်ပဲစိုက်ပျိုးမွေးမြူရေးထွက်ကုန်တွေကိုသာပုံမူတင်ပို့ခဲ့ကြောင်းစစ်ကောင်းဆောင်ကနိုဝင်ဘာလ25ရက်နေ့ကပြောကြားခဲ့ပါတယ်။ခေဆက်ဆက်မှာပြည်ရင်းကုန်ထုတ်လုပ်မှုလုပ်ငန်းတွေအားနည်းပြီးပြပသွင်းကုန်တွေပုံမှုများပြခဲ့တဲ့အတွက်နိုင်ငံသားငွေလိုအပ်ချက်ဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။စီးပွားရေးကောင်းမှသာနိုင်ငံဖွံ့ဖြိုးတိုးတက်မှုကိုဆောင်ရွက်နိုင်မှာဖြစ်တာကြောင့်စီးပွားရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နေတယ်လို့လည်းစစ်ကောင်းဆောင်ကပြောပါတယ်။စားရည်ရိတ်ခါဖူလုံရေးအတွက်မြန်မာတို့ရဲ့မူလစိုက်ပျိုးမွေးမြူရေးသာမကခင်မီနီးစနစ်တွေနဲ့အစာအာဟာရထုတ်လုပ်ခြင်းတွေကိုလည်းတည်ထွင်ဆောင်ရွက်ကြဖို့မဖြစ်မနေလိုအပ်တယ်လို့ဆက်ပြောပါတယ်။တနိုင်ငံလုံးဒေသထွက်ကုန်ကြမ်းတွေနဲ့စိုက်ပျိုးမွေးမြူရေးကိုအခြေခံတဲ့အသေးစားအငယ်စားအလက်စားစီးပွားရေးလုပ်ငန်းတွေအောင်မြင်အောင်အကောင့်ထည့်ဖော်သွားကြရမှာဖြစ်ပြီးအရင်းအနှီးပညာနဲ့အခြားလိုအပ်တာတွေကိုထောက်ပံ့ပေးနေတယ်လို့ပြောကြားခဲ့ပါတယ်။ဒါအပြင်ကုန်ထုတ်လုပ်မှုလုပ်ငန်းတွေရှိမှသာအခွန်အခများရရှိမှာဖြစ်ပြီးပြည်သူနဲ့သက်ဆိုင်တဲ့အခြေခံလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မှာဖြစ်တယ်လို့စစ်ကောင်းဆောင်ကပြောပါတယ်။အခုလိုမျိုးစစ်ကောင်းဆောင်ကပြောဆိုနေပေမယ့်နိုင်ငံသားဝင်ငွေရရှိစေဖို့အတွက် 2024 ခုနှစ်နှစ်လယ်ကြောင်းမြတ်ယတနာပြပွဲကိုနိုဝင်ဘာလ18ရက်နေ့ကနေစတင်ကကျင်းပပြုလုပ်နေတာဖြစ်ပြီးကြောက်စိမ့်တုံးတွေကိုလည်းရခိုင်နှစ်တွေကထပ်ပုံမှုကထုတ်ရောင်းလာတာကိုတွေ့ရပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ကြောက်စိမ့်နဲ့ရွှေတူးပေါ်မှုအစမတန်မြင့်တက်လာကြောင်းကမ္ဘာ့ဘဏ်ကထုတ်ပြန်တဲ့မြန်မာစီးပွားရေးလေ့လာစောင့်ကြည့်ရေးအစီရင်ခံစာမှာဖော်ပြထားပါတယ်။မန္တလေးတိုင်းငဇုံးမြို့နယ်မှာရှိတဲ့စစ်ဘေးရှောင်တွေမှာဝမ်းပြက်ဝမ်းရှုံတဲ့ယာတိတုပ်ကွေးယောဂါဖြစ်ပွားသူများနေပြီးတည်ဆုံသူတွေပါရှိနေတယ်လို့ကုညီကယ်ဆယ်ရေးဆောင်ရွက်နေသူတွေကပြောပါရယ်။ငဇုံးမြို့နယ်မှာရှိတဲ့ကြီးရွာတွေကိုစစ်ကောင်စီတပ်စစ်ကြောင်းထိုးဝင်ရောက်မှုတွေကြောင့်ပြီးခဲ့တဲ့စက်တင်ဘာလကစလို့ဒေသခံပြည်သူထောင်ချီပြီးနီးစပ်ရာတောတောင်တွေမှာစစ်ဘေးတင်ဆောင်နေရတာဖြစ်ပါရယ်။အဲ့ဒီစစ်ဘေးရှောင်တွေမှာတောက်သုံးရီမတန်ရှင်းမှုကြောင့်ဖြစ်ပွားတဲ့ဝမ်းပြက်ဝမ်းလျှောယောဂါနဲ့မိုးရွာတွေအကုန်ဆောင်းရွာတွေအကူဖြစ်ပွားတဲ့ယာတိတုပ်ကွေးယောဂါဖြစ်ပွားမှုနှုန်းမြင့်တက်နေတယ်လို့သိရပါရယ်။ရေမတန့်လို့ဝမ်းပြက်တာတွေရှိတယ်။ယာတိအပြောင်းလဲကြောင့်ရဲ့အနှွေးတွေဆောင်းလုံလောက်တာမရှိတော့အေးအေးပတ်တာတွေဖြစ်ကြတာလို့ကျန်းမာရေးဆောင်ရှောက်မှုပေးနေတဲ့အာမန်တစ်ပြည်သူတော်လှန်ရေးအဖွဲ့ကပြောပါရယ်။
ငဇုံမြို့နယ်မှာအခုနိုဝင်ဘာလတလတဲ့အတွင်းအသက်တစ်နှစ်နှစ်လအရွယ်ကလေးငယ်တူအပါဝင်စစ်ဘေးရှောင်6ဦးရာသီတုပ်ကွေးကြောင့်တင်ဆုံးခဲ့ရတယ်လို့သူကပြောပါတယ်။အေးပတ်တာကြောင့်ဆုံးကြတာတအိမ်ထဲမှာနှစ်ယောက်ဆုံးတာရှိတယ်။တချို့အသက်ကြီးတဲ့သူတွေလည်းတောထဲတောင်ထဲမှာအေးဒဏ်မခံနိုင်လို့တင်ဆုံးကြရတာလို့ဆိုပါတယ်။ငဇုံမြို့နယ်မှာရှိတဲ့စစ်ဘေးရှောင်တွေကိုအာမန်တဲ့ပြည်သူတော်လှန်ရေးအဖွဲ့ကရမရေးဆရာမ2ဦးနဲ့ကုညီဆောင်ရှောက်မှုတွေလှုပ်ဆောင်ပေးနေပေမဲ့စစ်ဘေးရှောင်ဥယျာဉ်များပြတာကြောင့်ကုညီမှုတွေလှုပ်ဆောင်ရမှာအခက်အတန့်ရှိနေတယ်လို့သိရပါတယ်။ဒါ့အပြင်စေးဝါးတွေနဲ့စစ်ဘေးရှောင်တွေအတွက်ဆောင်တဲ့အနှွေးတွေအရေးပေါ်လိုအပ်လျက်ရှိတယ်လို့အတည်ပြုပါတယ်။ရာသီတုပ်ကွေးဖြစ်တဲ့သူတွေဝမ်းပြက်ဝမ်းလျှောကြောင့်အားပြတ်တဲ့သူတွေကိုအကျော်စေးတွင်းတာတော့ပဲလုပ်ပေးနိုင်တယ်။ဂျမားကြီးဆောင်ရှောက်မှုအတွက်ကစေးဝါးတွေဆောင်တွေမိုးကာတွေအနှွေးတွေတွေလိုအပ်နေပါတယ်လို့အာမန်တစ်ပြည်သူတော်လှန်ရေးအဖွဲ့ကပြောပါတယ်။လက်ရှိမှာငဇုံမြို့နယ်မှာရှိတဲ့စစ်ဘေးရှောင်တွေထဲမှာဝမ်းပြက်ဝမ်းလျှောယောဂါဖြစ်ပွားသူ20ဦးနဲ့ရာသီတုပ်ကွေးကြောင့်ဖျားနာဝေဒနာခံစားနေရသူ50ဦးကျော်ရှိနေတယ်လို့အာမန်တစ်အဖွဲ့စီကတည်ရပါတယ်။ငဇုံမြို့နယ်မှာစစ်ကောင်စီတပ်ကအခုရက်ပိုင်းအတွင်းမြေပြင်စစ်ကြောင်းထိုးဝင်ရောက်မှုမရှိပေမဲ့စစ်ကောင်စီတိုက်လေယာဉ်တွေဟာနေ့စဉ်ရက်ဆက်ပြန်တန်းမှုတွေကြောင့်ဒေသခံအများစုနေရမပြောင်းရဲသေးပဲစစ်ဘေးတင်းရှောင်နေရဆဲဖြစ်တယ်လို့ကာကွယ်တပ်ဖွဲ့တွေစီကတည်ရပါရယ်ခင်ဗျာ။ကီနီပြည်နယ်လွိုက်ကော်မြို့နယ်လင်းဖုံလေးကျေးရွာမှာစစ်ကောင်စီတပ်စစ်ကြောင်းပြတ်တဲ့အထိတိုက်ခိုက်ခံရပြီးတဲ့နောက်မနေ့ကနိုဘာလ28ရက်နေ့မှာထပ်မံစစ်ကြောင်းထိုးလာကတိုက်ပွဲဆက်လက်ဖြစ်ပွားနေရလို့ကင်းဒီအမျိုးသားများကာကွယ်ရေးတပ် KNDF စီကသိရပါဗျ။ပထမ50လောက်ပါတဲ့စစ်ကြောင်းကိုချိန်မုံပြီးရတဲ့နောက်မှာမနေ့ကစစ်ကောင်စီကစစ်ကြောင်းပြန်ထိုးလာတယ်။အဲ့ဒီရွာမှာပဲစစ်ကြောင်းပြန်ထိုးလာပြီးတော့တိုက်ပွဲပြန်ဖြစ်နေတာပါလို့ KNDF ရဲ့ပြန်ကြားရေးတာဝန်ခံကမြစ်မောက်ကိုဒီနေ့နိုမာလာ28ရက်နေ့မှာပြောပါဗျ။တမ66လောက်ခန့်ခလာရ80ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလွိုက်ကော်မြို့ကနေစစ်ကြောင်းထိုးလာပြီးလင်းဖုံလေးကျေးရွာမှာ KND တော်လှန်ရေးပူးပေါင်းတပ်တွေရဲ့တိုက်ခိုက်ခြင်းကိုခံခဲ့ရကနိုဝင်ဘာလ25ရက်နေ့ညနေ6နာရီကစတင်ပြီးနိုဝင်ဘာလ26ရက်နေ့အထိတိုက်ပွဲဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်16ဦးထပ်မံတည်ဆုံးခဲ့ပြီးစစ်တုံးပန်း5ဦးအရှင်ဖမ်းဆီးရမိခဲ့ကလက်နက်တွေလည်းသိမ်းဆီးရရှိခဲ့တယ်လို့သိရပါတယ်။ထပ်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှိကြောင်းလည်းသိရပါဗျ။ဖမ်းဆီးရရှိထားတဲ့စစ်တုံးပန်းတွေဟာပြည်သူစစ်မှုထမ်းဥပဒေအတွင်းစစ်သားစုဆောင်ခံရသူတွေဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့ဝင်တွေကရိုက်ကူးထားတဲ့ရုပ်သံဖိုင်မှာသူတို့ကိုယ်တိုင်ပြောထားတာကိုတွေ့ရပါဗျ။အဲ့ဒီစစ်ကြောင်းချိန်မုံခံရပြီးတဲ့နောက်လိုက်ကော်မျိုးမှာအခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနောက်တရက်နိုဘာလ28ရက်နေ့မှာလင်းဖုံလေးကျေးရွာဘက်ကိုထပ်မံစစ်ကြောင်းထိုးနေတယ်လို့သိရပါဗျ။လေဖုံလေးကျေးရွာဟာလိုက်ကော်မြို့နယ်နဲ့မိုးပြဲမြို့နယ်ကြားမှာတည်ရှိရပါစစ်ကောင်စီဟာလိုက်ကော်မြို့ပတ်လည်ကိုအလုံးစုံထိန်းချုပ်ထားနိုင်ဖို့နဲ့မိုးပြဲလိုက်ကော်လမ်းပိုင်းကိုထိန်းချုပ်နိုင်ဖို့ကြိုးစားနေတာဖြစ်တယ်လို့ KNDF ကပြောပါတယ်အဓိကကတော့လိုက်ကော်မြို့ဘေးပတ်ဝန်းကျင်ကိုစိုးမိုးနိုင်ဖို့ရယ်ပြီးတော့မိုးပြဲလိုက်ကော်လမ်းမကြီးကိုထိန်းချုပ်နိုင်ဖို့စစ်ကြောင်းထိုးနေတာလို့ယူဆရပါတယ်လို့ KNDF ရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်မိုးပြေဖေကုံဘက်မှာတိုက်ပွဲတွေဖြစ်ပွားနေပြီးပြီးခဲ့တဲ့နိုမာလာ25ရက်နေ့မှာတော်လိုင်းတပ်ဖွဲ့ဝင်တွေကိုစစ်ကောင်စီနဲ့ပူးပေါင်းဖို့ကမ်းလှမ်းစာတွေကိုလေးမော်ကနေကျဲချခဲ့တယ်လို့ KNDF နဲ့တော်လိုင်းတပ်ဖွဲ့ဝင်တွေစီကသိရပါတယ်။စာထဲမှာမိုးပြေမြို့ကိုမကြခင်စစ်ကောင်စီကတိုက်တော့မှာဖြစ်တာကြောင့်တော်လိုင်းတပ်ဖွဲ့ဝင်တွေအနေနဲ့လက်နက်ချကစစ်ကောင်စီနဲ့အမြန်ပူးပေါင်းဖို့တိုက်တွန်းထားပြီးဆက်သွယ်ဖို့ဖုန်းနံပါတ်တစ်ခုကိုပါထည့်သွင်းဖော်ပြထားပါတယ်။အဲ့ဒီဖုန်းနံပါတ်ကိုမြစ်မကဆက်သွယ်ကြည့်ခဲ့ပေမယ့်ခေါ်ဆိုလို့မရသေးပါဘူး။အဲ့လိုလင်းရင်မော်ကနေလက်နက်ချပူပေါင်းဖို့ကမ်းလှမ်းစာကျဲချခဲ့ပြီးနောက်တရက်မှာမိုးပြဲလိုက်ကော်ကြားမှာရှိတဲ့လင်းဖုံလေးကျေးရွာမှာစစ်ကောင်စီစစ်ကြောင်းပြတ်တဲ့အထိချိန်မုံခံလိုက်ရတာဖြစ်ပါတယ်။လက်ရှိမှာလိုက်ကော်နဲ့မိုးပြဲကြားကိုစစ်ကောင်စီကထပ်မံစစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့သိရပါတယ်ရှင်။မကွေးတိုင်းတရက်ခရိုင်မင်းတုံမြို့နယ်ထဲမှာနိုဝင်ဘာလ26ရက်ကဖြစ်ပွားတဲ့တိုက်ပွဲတွင်စစ်ကောင်စီတပ်အကြအဆုံးများခဲ့ပြီးတဲ့နောက်လေကြောင်းကနေပြင်းထန်တိုက်ခိုက်နေတာကြောင့်ဒေသခံတွေလေချောင်းရံအထူးသတိပြုကြဖို့တရက်ခရိုင်အမှတ်လေးတရင်ကသတိပေးထားပါဗျ။မင်းတို့မျိုးနယ်မှာအင်အား100ခန့်နဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုအမှတ်1စစ်ဒေသပြည်သူ့ကာကွယ်ရေးတပ်မတော်တရက်ခရိုင်အမှတ်လေးတရင်နဲ့ပူးပေါင်းတပ်ဖွဲ့တွေကကျိုးဝကြီးရွာနီးမှာနိုမာလာ26နှစ်မနက်ပိုင်းကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်သား30ခန့်သေဆုံးပြီးလက်နက်ခဲယံတွေသိမ်းဆီးနိုင်ခဲ့ကတပ်ချက်ကြီးတဦးကိုဖမ်းဆီးနိုင်ခဲ့တယ်လို့တရက်ခရိုင်အမှတ်လေးတပ်ရင်းကနိုမာလာ29ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီနောက်ပိုင်းမှာစစ်ကောင်စီလေကြောင်းကနေစဉ်လာရောက်တိုက်ခိုက်နေတယ်လို့တရက်ခရိုင်အမှတ်လေးတပ်ရင်းသတင်းနဲ့ပြန်ကြားရေးတာဝန်ခံကိုမြတ်ကမျက်စိမှောက်ပြောပါတယ်။လ
တတလောအခြေအနေအရဒေသခံပြည်သူတွေအနေနဲ့ဘုံခုချင်းတွေတူးထားပြီးအကာအကွယ်ယူထားတင့်ချောင်းကိုလည်းကိုမြတ်ကတိုက်တွန်းပါတယ်။စစ်ကောင်စီဟာနိုမာလာ29ရက်နေ့မနက်ကတိုက်ခိုက်ရေးရဟတ်ရင်နဲ့မိနစ်30ခန့်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးဒီကနေ့မနက်8နာရီခွဲကနေ9နာရီခွဲအတွင်း Jet Fighter တွေအပြင်တိုက်ခိုက်ရေးရဟတ်ရင်နဲ့5ချိန်လာရောက်တိုက်ခိုက်ခဲ့တယ်လို့သူကပြောပါတယ်။နိုမာလာ26ရက်နေ့ကတိုက်ခိုက်ခံရတဲ့စစ်ကောင်စီစစ်ကြောင်းဟာကာကွယ်ရေးပစ္စည်းစက်ရုံကပဖ12တရက်ကပစ18တောင်တွင်းကြီးခလာရ44တရက်တမ88မကွေးနဲ့ပြူစောထီတွေပါဝင်တယ်လို့တရက်ခရိုင်အမှတ်လေးတရင်ကထုတ်ပြန်ထားပါတယ်။တည်ဆုံးသူတွေထဲမှာစစ်ကြောင်းမှုအပါဝင်အရာရှိတချို့ပါဝင်ကြောင်းတရက်ခရိုင်အမှတ်လေးတရင်တရင်နဲ့ပြန်ကြားရေးတာဝန်ခံကိုမြတ်ကပြောပေမဲ့ထိခိုက်တည်ဆုံးမှုတွေနဲ့ပတ်သက်လို့မျိုးစိမအနေနဲ့တိကျအတည်ပြုနိုင်တာတော့မရှိသေးပါဘူး။စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုအပြင်မင်းတို့မျိုးအဝင်9မိုင်ဂိတ်ကလက်နက်ကြီးတွေနဲ့လည်းပစ်ခတ်နေတယ်လို့ဒေသခံသတင်းမြစ်တချို့ကပြောပါရယ်တပ်ပြတ်သွားတဲ့စစ်ကောင်စီတပ်ဟာပြန်လည်စုစည်းအင်အားဖြစ်ပြီးရှစ်ဆက်တိုးနေတာကြောင့်တိုက်ပွဲတွေဆက်လက်ဖြစ်ပွားနိုင်တယ်လို့ကိုမြတ်ကပြောပါရယ်လက်ရှိမှာကျိုးဝမြောက်ပြင်ကမ္မနိုင်ငှက်ပြင်းနဲ့ရွာတစ်ရွာကဒေသခံတွေစစ်ဘေးတန်းရှောင်နေကြပြီလို့သိရပါရယ်အခုရပိုင်းမှာအေးပိုလာတဲ့အတွက်စစ်ဘေးရှောင်တွေကိုအကူအညီပေးကြဖို့စစ်ဘေးရှောင်တွေကိုကူညီနေသူတချို့ကပြောပါရယ်လက်ရှိမှာမကွေးတိုင်းတွင်မင်းတို့မြို့နယ်အပြင်မင်းလငဖဲမင်းမူပွင့်ဖြူထီလင်းကြောက်ထုမြို့နယ်တွေမှာလည်းစစ်ကောင်စီစစ်ကြောင်းတချို့ရှိနေပြီးလေကြောင်းတိုက်ခိုက်မှုတွေလည်းရှိနေပါတယ်ခင်ဗျာကချင်ပြည်နယ်ခါကာဘိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ဦးဆောင်ကော်မတီဝင်2020ရွေးကောက်ပွဲအနိုင်ရရဝမ်တိုင်းရင်းသားရဲရဝင်ကြီးဦးချန်းစင်စီခေါ်ချန်းကျော်ရန်ဟာရှေ့တန်းတနေရာမှာတိုင်းပြည်တာဝန်တန်းဆောင်ရင်နာမကျန်းဖြစ်ပြီးကွယ်လွန်သွားတယ်လို့ခါကာဘိုပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ပါတယ်ကချင်အထူးဒေသတစ်ဆရနာရှင်တော်လန်ရေးတိုက်ပွဲအတွင်းပါဝင်နေတဲ့ရဝမ်ဝင်ကြီးဟာစော့လော်မြို့နယ်လန်ဆယ်ကျေးရွာကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မနေ့ကနိုမာလာ28ရက်နေ့ည10:20ခန့်မှာနာမကျန်းဖြစ်လာတာကြောင့်ဆေးကုသဖို့ပြင်ဆင်နေတဲ့အချိန်ကွယ်လွန်ခဲ့တာဖြစ်တယ်လို့သိရပါဗျ။ခီးပန်းနာနဲ့ရာသီဥတုအခြေအနေတွေကြောင့်မကျန်းမမာဖြစ်လာပြီးတဲ့နောက်ဖီမော်မျိုးကိုတွားရောက်ဆေးကုတဲ့အချိန်တသက်ချင်းမရှိတာကြောင့်ဌာနချုပ်ကိုပြန်လည်သိယူကုသဖို့ပြင်ဆင်ခဲ့ပေမဲ့စုံပါတွားရတာလို့ခါကာဘိုပြည်သူ့ကာကွယ်ရေးတပ်ပြောခွင့်ရသူဦးစောနှွဲ့ခွန်ဆိုင်ခန်းကပြောပါဗျ။ဝင်ကြီးကရဝမ်လူတို့အတွက်တောင်မကပဲကျွန်တော်တို့တော်လိုင်းရေးအတွက်ရောနိုင်ငံအတွက်ပါစံပြနမူနာယူရမယ့်ပုံကိုဖြစ်ပါတယ်။ရဝမ်လူတို့အတွက်တောင်မကပဲကျွန်တော်တို့ပူတာကိုဒေတာအတွက်အလုံးအတွက်စံပြပုံကိုဖြစ်တယ်။စွန့်လို့စွန့်စားကိုကျိုးစွန့်ပြီးဒီဇိုင်းမမတ်တော်လိုင်းရေးထဲမှာပါဝင်ပြီးကိုရိုင်းရှိတန်းထွက်ဘဝကိုစွန့်လို့ပါဝင်နေသူဖြစ်တယ်လို့ဦးစောနှွဲ့ခွန်ဆိုင်ခန်းကပြောပါတယ်။ဝင်ကြီးဟာကွယ်လွန်တဲ့အချိန်မှာအသက်50နှစ်ရှိပြီဖြစ်ပြီးသူ့ရဲ့ကွယ်လွန်မှုနဲ့ပတ်သက်ပြီးရဝမ်လူထုနဲ့ပူတာအိုလူထုအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်တယ်လို့လူမှုကွန်ရက်မှာမျှဝေရေးသားထားကြပါတယ်။ရဝမ်ဝင်ကြီးဟာကချင်ပြည်နယ်လွှတ်တော်ကိုစားပြုကော်မတီ CRKH ကော်မတီအဖွဲ့ဝင်တဦးလည်းဖြစ်ပြီး2010ကနေ2013ခုနှစ်အတွင်းဖားကန့်မြို့နယ်ရဝမ်စာပေနဲ့ယဉ်ကျေးမှုကော်မတီဥက္ကဋ္ဌနဲ့မြန်မာနိုင်ငံရဝမ်စာပေနဲ့ယဉ်ကျေးမှုဗဟိုကော်မတီဝင်ဖြစ်တာဝန်ယူဆောင်ရွက်ခဲ့တယ်လို့သိရပါတယ်ရှင်။စစ်ကောင်စီကတော်လိုင်းတပ်ဖွဲ့တွေထိန်းချုပ်ထားတဲ့ဒေသတွေကို73စီတင်ပို့မှုကန့်သတ်လိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဒီအကြောင်းအရာပြည်စုံကိုတော့မြစီမဝိုင်းတော်သူမတ်ရွှေကြီးကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်။စစ်ကောင်စီဟာလက်နက်ကင်တော်လိုင်းတပ်ဖွဲ့တွေထိန်းချုပ်တဲ့နေရာတွေကို73စီတင်ပို့ရောင်းချတာတွေမပြုလုပ်ဖို့73စီလုပ်ငန်းရှင်တွေကိုကန့်သတ်ပိတ်ပင်ထားပါတယ်။လာရှိုးမျိုးကိုကိုကန့်တက် MNDAA ကထိန်းချုပ်ပြီးနောက်ပိုင်းတွေက73စီဖျက်တောက်ခံထားရတာဖြစ်ပြီးစီဆိုင်တွေကတူလောင်ထားတဲ့စီအနေငယ်သာကျန်တော့တယ်လို့မြို့ကန်တွေကပြောပါရယ်။လက်ရှိအချိန်မှာ92အမျိုးအစား73စီတလီတာဟာကျပ်တောင်းဝင်းချင်းပေါက်ဈေးရှိနေပြီးတရုတ်မြန်မာနယ်စပ်မူဆယ်မြို့မှာလည်း73စီဈေးကအစမတန်မြင့်တက်နေတယ်လို့ဆိုပါရယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ကတင်ပိုက်လိုက်တဲ့တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးဆောင်မှရှိတဲ့ကံပိုက်တီမြို့အပါအဝင်ကချင်ထူးဒေသတဲ့နယ်မြေနဲ့တခြား KIA ထိန်းချုပ်နယ်မြေတွေက73စီဆိုင်တွေမှာလည်းစစ်ကောင်စီရဲ့စီခွဲရန်နေမရရှိတော့ဘူးလို့သိရပါဗျ။ဒါအပြင်ချင်းပြည်နယ်မကွေးနယ်စကိုင်းတိုင်းတွေကတော်လန်ရေးတပ်ဖွဲ့ PDF တွေအားကောင်းတဲ့မြို့နယ်တွေကိုလည်း73စီခွဲရန်ဖျက်တောက်ထားတယ်လို့ဒေသခံတွေကပြောပါဗျ။အလားတူစစ်ကောင်စီကထိန်းချုပ်ထားတဲ့ရခိုင်ပြည်နယ်စစ်တွေမြို့ပေါ်မှာ73စီရှာပါနေပြီးအောက်တိတ် 92 တက်စီတလီတာကို7,500ခန့်အထိဈေးမြင့်တက်နေတာကြောင့်အခက်အခဲဖြစ်နေတယ်လို့စစ်တွေမြို့ခံတွေကပြောပါဗျ။ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့အာရခတပ်တော် AA တို့တိုက်ပွဲစတင်ခဲ့တဲ့2023ခုနှစ်နိုဝင်ဘာလကစလို့စစ်တွေမျိုးပါဝင်
တပြည်နယ်လုံးကကုန်စည်စီစဉ်မှုလမ်းကြောင်းတွေကိုစစ်ကောင်စီတပ်ကပိတ်ပင်ထားသလိုအေအေကလည်းစစ်ကောင်စီထိန်းချုပ်ထားတဲ့မြို့ရွာတွေကိုအပြန်အလှန်ပိတ်ဆို့တာတွေရှိနေတာပါမြန်မာနိုင်ငံကစည်ရေးပြိပခဖြစ်ပွားရာဒေသတွေမှာစစ်ကောင်စီကကုန်စည်တည်ယူခွင့်တွေကန့်သတ်ထားတာကြောင့်73စီရှားပါပြက်လက်နေပြီးဈေးနှုန်းတွေမြင့်တက်နေတာလည်းဖြစ်ပါတယ်ဒါကြောင့်မောင်ခိုဈေးကွက်မှာဈေးကြီးပေးဝယ်ယူသုံးစွဲနေရတယ်လို့တချို့နေရာတွေမှာ73စီပြက်လက်တဲ့အထိကျုံနေရတယ်လို့ဆိုကြပါတယ်73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီဘက်ကတော့လူမှုကွန်ရက်ပေါ်မှာပြက်နေတဲ့မြို့နယ်လိုက်စီခွဲတန်းလျှော့တယ်ဆိုတာမဟုတ်ပဲစီဆိုင်တွေလိုက်73စီအသင်းတွေကပဲတွက်ချက်ဖြန့်ဖြူးပေးတာလို့ပြောကြားထားပါတယ်စစ်ကောင်စီလက်အောက်ခံစွန့်ဝင်စီဌာနကတော့လက်နက်ကင်ဖွဲ့စည်းရေးစီကို73စီမရောက်ရခွဲတန်းမပေးတဲ့ဒေသတွေထုတ်ပြန်ထားတယ်ဆိုတာမဟုတ်ကြောင်းနိုဝင်ဘာလ26ရက်နေ့မှာသတင်းထုတ်ပြန်ညှင်းဆိုထားပါတယ်စစ်ကောင်စီစွန့်ရင်ဝင်စီဌာနဟာရေနံနဲ့ရေနံထွက်ကုန်ပစ္စည်းဖြန့်ဖြူးတည်ယူတဲ့ကွင်းဆက်တစ်ခုလုံးကိုကြီးကြပ်ကုတ်ကဲသွားမယ်လို့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကထုတ်ပြန်ထားပြီးစီတည်ရင်တွေမှာခြေရာခံစနစ်ပါတဲ့ GPS တပ်ထားရမှာဖြစ်ပြီးတစ်နှစ်သက်တမ်းရှိတဲ့ရေနံနဲ့ရေနံထွက်ကုန်ပစ္စည်းတည်ယူပို့ဆောင်ရေးကြီးကြပ်လက်မှတ်လျှောက်ထားရမယ်လို့လည်းစွန့်ရင်ဝင်စီဌာနကပြောကြားထားပါတယ်နောက်ထပ်သတင်းပုံအနေနဲ့မူဆယ်စင်ဖြူဂိတ်မှာထောက်ခံချက်ပါမှကွန်ပစ္စည်းတဲခွင့်ရရမယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဒီကြောင်းရကိုလည်းမြစီမဝိုင်းတော်သူမရွှေကြီးကပဲပေးပို့တင်ဆက်ပေးတာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်မူဆယ်မြို့မှာရှိတဲ့စင်ဖြူဂိတ်ပေါက်ကိုတရုတ်အာဏာပိုင်တွေကနိုဝင်ဘာလ19ရက်နေ့မနက်ပိုင်းမှာပြန်ဖွင့်ပေးလိုက်ပေမယ့်ဒီဇင်ဘာလ1ရက်နေ့ကနေစကကွန်ပစ္စည်းတွေကိုနှစ်နိုင်ငံအာဏာပိုင်တွေရဲ့ထောက်ခံချက်ပါရှိမှသာတည်ယူခွင့်ပြုတော့မယ်လို့မူဆယ်နယ်စပ်အာဏာပိုင်တွေကထုတ်ပြန်လာပါတယ်။အခုချိန်နေရစင်ဖြူဂိတ်မှာစားတောက်ကုန်နဲ့လူသုံးကုန်ပစ္စည်းတွေကိုတနိုင်တပိုင်းတည်ယူခွင့်ရှိပြီးနှစ်နိုင်ငံအာဏာပိုင်တွေရဲ့ထောက်ခံချက်မလိုသေးဘူးလို့သိရပါတယ်။မူဆယ်မြို့မှာရှိတဲ့စင်ဖြူဂိတ်ကိုတနိုင်တပိုင်းကုန်ပစ္စည်းတည်ယူခွင့်ပြန်လည်ခွင့်ပြုထားတယ်ဆိုပေမဲ့တရုတ်နိုင်ငံဘက်ချမ်းကအထွက်ကူသာခွင့်ပြုထားပြီးမူဆယ်ဘက်ကအဝင်ကိုခွင့်မပြုသေးတာကြောင့်ဒေသခံကုန်တယ်တွေကြားအခက်ကြုံနေရတယ်လို့လည်းသိရပါတယ်။မူဆယ်မြို့မှာရှိတဲ့စစ်ကောင်စီအာဏာပိုင်တွေနဲ့တရုတ်ဘက်ကအာဏာပိုင်တွေပူးတွဲအသည့်ပေးချက်ထဲမှာတော့ဒီဇင်ဘာလ1ရက်ကစပြီးကုန်ပစ္စည်းတင်တဲ့စိုက်ကဲနဲ့ကားသမားတွေဟာနှစ်နိုင်ငံအာဏာပိုင်တွေရဲ့ထောက်ခံချက်ပါရမှာဖြစ်ပြီးမူဆယ်မြို့အတွင်းမှာပဲအသုံးပြုဖို့အသီးနှံနဲ့သားငါးတွေကိုခွင့်ပြုမယ်လို့ဆိုပါတယ်။စပိန်၊လက်တွန်းလဲအင်စီကားနဲ့ပစ္စည်းတင်တာကိုခွင့်ပြုမှာမဟုတ်တလို့အေခဲသားတွေနဲ့အိမ်သုံးပစ္စည်းတွေကိုလည်းတည်ယူခွင့်ပြုမှာမဟုတ်ဘူးလို့ဟောပြထားပါတယ်။နိုဝင်ဘာလ17ရက်ကစလို့စင်ဖြူဂိတ်ကနေကုန်ပစ္စည်းတည်ယူခွင့်ကိုတရုတ်ဘက်ကခွင့်မပြုတော့ပဲမန်ဝင်းဂိတ်ကနေကုန်ကားတွေနဲ့တည်ယူခွင့်ပြုမယ်လို့ရွှေလီပြည်သူအစိုးရကကြေညာခဲ့တာပါဒီလိုကြေညာတဲ့နေမှာပဲအဲ့ဒီမန်ဝင်းဂိတ်ကိုစစ်ကောင်စီအာဏာပိုင်တွေကပိတ်လိုက်တဲ့အတွက်တရုတ်ပြည်ရွှေလီနဲ့ကျေကောင်ကနေမြန်မာဘက်ကိုတင်သွင်းမဲ့ကုန်စင်ကားတွေပါဝင်ကားစီး300ကျော်ကျေကောင်မြို့ထဲမှာပိတ်မိခဲ့ပါတယ်တရုတ်နိုင်ငံကျေကောင်မြို့နဲ့နယ်နိမိတ်ချင်းထိဆက်နေတဲ့မူဆယ်မြို့မှာနိုင်ငံဆက်သွယ်ထားတဲ့စင်ဖြူဂိတ်နန်းတော်ဂိတ်နဲ့မန်ဝင်းဂိတ်ဆိုပြီး၃ဂိတ်ရှိပါတယ်။စင်ဖြူဂိတ်ကစိုက်ကယ်တွေ၃မိန်းယာဉ်တွေနဲ့ကုန်နှဲချင်းသာတည်ယူကြပြီးမန်ဝင်းဂိတ်ကနေတော့နေဆက်ကုန်သွယ်ရေးစခန်းတွေမှာအခွန်ဆောင်ထားတဲ့ကုန်ကားကြီးတွေကိုပဲဝင်ထွက်ခွင့်ပြုတာပါ။နန်းတော်ဂိတ်ကတော့ကုန်ပစ္စည်းတည်ယူလို့မရပဲနှစ်နိုင်ငံလူဝင်လူထွက်သီးသန့်ဖြတ်သန်းဖို့ဖြစ်ပါတယ်။လက်ရှိမှာတရုတ်ဘက်ကတနိုင်တစ်ပိုင်းကုန်စည်တည်ယူခွင့်အတွက်စင်ဖြူဂိတ်တစ်ခုကိုသာဖွင့်လှစ်ပေးထားပြီးကုန်ကားကြီးတွေနဲ့တင်သွင်းတဲ့မန်ဝင်းဂိတ်ကိုစစ်ကောင်စီကဆက်လက်ပိတ်ထားဆဲဖြစ်တယ်လို့သိရပါဗျ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးနိုင်ငံတကာသတင်းတွေဘက်ကိုကြည့်လိုက်ရအောင်ပါ။ဂါဇာမှာအပြစ်ခတ်ရက်စဲဖို့အသင့်မယ်လို့ဟာမတ်စ်ပြောလိုက်တဲ့သတင်းကိုငူးကအရင်ဆုံးတင်ဆက်ပေးပါမယ်။ဟာမတ်စ်ဟာဂါဇာကမ်းမြောင်ဒေသမှာအပြစ်ခတ်ရက်စဲဖို့အစဉ်အသစ်ဖြစ်နေပြီဖြစ်ကြောင်းနဲ့လေဗနွန်ကအပြစ်ခတ်ရက်စဲရေးကိုလည်းကြိုဆိုတယ်လို့ပါလက်စတိုင်းအစ္စလာမစ်အဖွဲ့ရဲ့အကြီးတန်းရာရှိတဦးကဗုဒ္ဓဟူးနေ့မှာပြောကြားလိုက်ပါတယ်။အပြစ်ခတ်ရက်စဲရေးနဲ့အကျဉ်းသားတွေလဲလှယ်ဖို့လေးနှစ်တိတ်သဘောတူညီချက်အတွက်ဟာမတ်စ်ကအစဉ်အသစ်ဖြစ်နေပြီဆိုတော့အီဂျစ်ကာတာနဲ့တူရကီချောင်းဝင်ဆေးဆက်ပေးသူတွေကိုအကြောင်းကြားထားပါတယ်။ဒါပေမဲ့အစ္စရေးကသဘောတူညီချက်အပေါ်နှောက်ယှက်နေပါတယ်လို့ပါလက်စတိုင်းရာရှိက AFP ကိုပြောပါတယ်။
ချွန်းချက်တွေမရှိပဲလဘနွန်နဲ့သဘောတူညီမှုကိုအစ္စရေးလက်ခံလိုက်တာကအရှေ့လေပိုင်းဒေတာကိုအင်အားသုံးပြီးပြန်ပုံဖော်မယ်ဆိုတဲ့ဝန်ကြီးချုပ်ဘင်ဂျမင်နေတန်ရာဟုရဲ့အထင်မှားမှုကိုပယ်ဖျက်မဲ့အရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်တယ်လို့ပါလက်စတိုင်းရဲ့ဗုဒ္ဓဟူးနေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လဘနွန်မှာရှိတဲ့မဟာမိတ်ဟစ်ဘိုလာအဖွဲ့ရဲ့အရေးပါတဲ့အခန်းကဏ္ဍအပေါ်လဲချီးကျူးတယ်လို့ပါလက်စတိုင်းကပြောပါတယ်။သိမ်းပိုက်ခံအနောက်ဘက်ကမ်းမှာအထူးသဖြင့်စစ်တပ်ခံနေရတဲ့ဂါဇာဒေသမှာအပြည့်အခက်ရစဲမှုကတင်းကျပ်အေးချမ်းမှုဖြစ်လာစေမယ်လို့မျှော်လင့်ကြောင်းလဲပါလက်စတိုင်းအာဏာပိုင်တွေကပြောပါတယ်။ဒီအဆင့်ကဒေသရင်ခံစားနေရတဲ့အကြမ်းဖက်မှုနဲ့မတည်ငြိမ်မှုတွေကိုရပ်တန့်ဖို့အထောက်အကူဖြစ်စေမယ်လို့မျှော်လင့်ကြောင်းလဲဂါဇာကမ်းမြောင်ဒေသမှာအပြည့်အခက်ရစဲဆိုင်ရာကုလသမဂ္ဂဆုံးဖြတ်ချက်တစ်ရက်ကိုပြဋ္ဌာန်းဖို့လိုအပ်ကြောင်းပါလက်စတိုင်းအာဏာပိုင်တွေရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားတာပါ။ Hamas က2023ခုနှစ်အောက်တိုဘာလ9ရက်ကအစ္စရေးကိုတိုက်ခိုက်မှုကြောင့်ဂါဇာစစ်ပွဲဖြစ်လာပြီးကတည်းကအစ္စရေးသိမ်းပိုက်ထားတဲ့အနောက်ဘက်ကမှအကြမ်းဖက်တိုက်ခိုက်မှုတွေအရှိန်မြင့်လာတာဖြစ်ပါတယ်။မက္ကဆီကိုသမရနဲ့ရွှေပြောင်းသူတွေအရေးဆွေးနွေးမှုကိုထရန့်ခုံယူပြောဆိုလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။မက္ကဆီကိုကောင်းဆောင်ဟာဗိုလ်ထုတ်နေကဆွေးနွေးပွဲတွေမှာရွှေပြောင်းဝင်ရောက်သူတွေကိုရပ်တန့်စေပြီးအမေရိကန်တောင်ပိုင်းနယ်စပ်ကိုထိထိရောက်ပိတ်ဖို့သဘောတူညီခဲ့တယ်လို့ရွေးကောက်ခံသမ္မတဒေါ်နယ်ထရန့်ကပြောပါတယ်။ထရန့်ရဲ့ပြောဆိုချက်တွေမှာရွှေပြောင်းသူများအရင်မဟာဗျူဟာပေါ်ဆွေးနွေးတာနဲ့ပတ်သက်လို့သူ့ကုန်ရည်တူမက္ကဆီကိုသမ္မတထုတ်ဖော်ပြောဆိုထားတာထက်ပိုပိုတတရှိနေပါတယ်။မက္ကဆီကိုကကျွန်တော်တို့တောင်ပိုင်းနယ်စပ်တွေစီသူ့လူတွေအရောက်လာနေကြတာတွေကိုထိထိရောက်ရောက်ချက်ချင်းရက်တန့်တော့မှဖြစ်တယ်လို့ထရန့်ကလူမှုမီဒီယာမှာပြောဆိုခဲ့ပြီးဇန်နဝါရီလရာထူးတက်တဲ့အခါကင်တွဲဖြည့်ရှင်းပေးမယ်လို့သူကတိပေးထားတဲ့တရားမဝင်ကျူးကျော်မှုလို့သူဆိုထားတဲ့ပြဿနာအရေးကိစ္စဟာစုံကန်းတိုင်တော့မယ်လို့ခုံယူပြောဆိုခဲ့ပါတယ်အမေရိကန်နဲ့မက္ကဆီကိုကြားအထူးသဘောတူညီချက်တရက်ရဟန်စောင်းပါရိတ်ချီဆိုထားတဲ့ထရန့်ရဲ့မှတ်ချက်စကားတွေနဲ့ပတ်သက်လို့တော့မက္ကဆီကိုသမ္မတကလောက်ဒီယာရှိန်ဘောက်ကချက်ချင်းမတုံ့ပြန်ပါဘူး။အစောပိုင်းမှာသူမဟာဖုန်းပြောဆိုနေတဲ့အချိန်အရင်မမောရှိနေတဲ့သူမရဲ့ဓာတ်ပုံတွေနဲ့အတူဆွေးနွေးပွဲကြောင်းအချင်းချုပ်ထုတ်ပြန်ခဲ့ပါတယ်။ရွှေပြောင်းဝင်ရောက်သူတွေဖြစ်စဉ်နဲ့ပတ်သက်လို့မက္ကဆီကိုရဲ့မဟာဗျူဟာကိုကျမတို့ဆွေးနွေးခဲ့တယ်။ကျမတို့ဘက်မှာထိန်ထိန်သိမ်းသိမ်းရှိတာကြောင့်ရွှေပြောင်းရင်တန်းတွေဟာမြောက်ပိုင်းနယ်စပ်တွေစီကိုမရောက်လာဘူးဆိုတာကိုလည်းကျမအသိပေးခဲ့တယ်လို့ရှင်ပောင်းက X လူမှုကွန်ရက်မီဒီယာမှာပြောပြခဲ့ပါတယ်။လုံခြုံရေးကိစ္စရပ်တွေမှာခိုင်မာအားကောင်းတဲ့ပူးပေါင်းဆောင်ရွက်မှုအရေးဆွေးနွေးခဲ့တယ်လို့ဖန်တနိုင်းသုံးဆွဲမှုတားဆီးရင်မိမိတို့နိုင်ငံအတွင်းကလှုပ်ရှားဆောင်ရွက်မှုကိုလည်းဆွေးနွေးခဲ့တယ်လို့သမရကဆိုပါတယ်။ထရန့်ရဲ့အခုမှတ်ချက်စကားဟာမက္ကဆီကိုနဲ့ကနေဒါကသွင်းကုန်တွေကိုစီးချက်ခွန25ရာခိုင်နှုန်းနဲ့တရုတ်ကသွင်းကုန်ကို10ရာခိုင်နှုန်းချမှတ်မယ်လို့လူမှုမီဒီယာမှာတင်လာနေကပြောဆိုပြီးတဲ့နောက်ထပ်ပေါ်လာတာလည်းဖြစ်ပါတယ်။ဒီသွင်းကုန်စီချက်ခွန်ဟာဆေးဝါးတွေအထူးသဖြင့်ဖာတနိုင်းဆေးလိုအချိန်တစ်ခုအထိတက်ရောက်နေမှာဖြစ်တယ်။ပြီးတော့တရားမဝင်တိုင်းဒေသအလုံးကျွန်တော်တို့နိုင်ငံစီကိုတီးကျူးကျော်မှုကိုရပ်ရမယ်လို့ထရန့်ကသူ့ရဲ့ Truth Social စာမျက်နှာမှာရေးသားခဲ့ပါတယ်။တရားမဝင်ရွှေပြောင်းဝင်ရောက်သူတွေအရေးကိုထိတ်တန့်ဦးစားပေးပြဿနာဖြစ်ထားရှိပြီးရွေးကောက်ပွဲအနိုင်ရလာခဲ့တဲ့ Republican ကထရန့်ဟာနယ်စပ်လုံခြုံရေးနဲ့ဆိုင်တဲ့အမျိုးသားအရေးပေါ်အခြေအနေကိုကြေညာပြီးအထောက်ထားမဲ့ရွှေပြောင်းဝင်ရောက်သူတွေအမြောက်အများကိုပြည်နှင်မှုအတွက် American စစ်တပ်ကိုအသုံးပြုသွားမယ်လို့တန်လိမ့်ထန်ချထားပါတယ်သူချင်းချောက်တဲ့အတိုင်းထရန့်သာလှုပ်ဆောင်လာခဲ့ရင်အမေရိကန်မှာအလုပ်ကင်ပေါင်း၄သိန်းလောက်ဆုံးရှုံးမယ်လို့မက္ကဆီကိုစီးပွားရေးဝန်ကြီးမာစီလိုအက်ဘရက်ကဗုဒ္ဓဟူးနေ့မှာပြောခဲ့ပါတယ်။မက္ကဆီကိုမှာထုတ်လုပ်တဲ့အမေရိကန်ကားကုမ္ပဏီတွေကစီးရင်စရာတွေအပေါ်အခြေခံတဲ့သုတေသနတရက်ကိုသူကကိုးကားပြောဆိုခဲ့တာဖြစ်ပါတယ်ရှင်။အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ9နာရီအထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊73စီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မြစည်းမဝိုင်းတော်သားကိုမြတ်သူရကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကို6ကောင်စီသတ်မှတ်စဉ် 2,100 ချက်ပြင်ပပေါင်စဉ် 4,500 ချက် Singapore Dollar ကို6ကောင်စီသတ်မှတ်စဉ် 1,563.66 ချက်ပြင်ပပေါင်စဉ် 3,395 ချက် Europe Euro ကို6ကောင်စီသတ်မှတ်စဉ် 1,209.64 ချက်ပြင်ပပေါင်စဉ် 4,960 ချက်ထိုင်းဘတ်တစ်ပတ်ကို6ကောင်စီသတ်မှတ်စဉ် 60.95 ချက်ပြင်ပပေါင်စဉ် 131.16 ချက်မလေးရှားတဝင်းကစ်ကို6ကောင်စီသတ်မှတ်စဉ် 483.13 ချက်ပြင်ပပေါင်စဉ် 1,016 ချက်ပေါင်စဉ်ရှိပါတယ်ပေါ်ပြပါဝင်လက်လက်နှုတ်တွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါနောက်ဆုံးရပြည်တွင်းရွှေစင်းနှုတ်တွေကတော့
အခောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့အတင်းတက်မှတ်စေ53,856ကျပ်ပြင်ပပေါက်စေ63,900ကျပ်15ဘေးတစ်ချက်သားကိုရွှေကုန်တဲ့အတင်းတက်မှတ်စေ54,462ကျပ်ပြင်ပပေါက်စေ58,100ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါရွှေစင်းတို့တွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းတို့တွေကတော့ဒီဇယ်တလီတာကို1620ကျပ်ပရီမီယံဒီဇယ်တလီတာကို3255ကျပ်အောက်တိတ် 92 တလီတာကို2955ကျပ်အောက်တိတ် 95 တလီတာကို3150ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီစင်းတို့တွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစင်းတို့တွေကတော့ဆောင်းစီတပိတ်သားကိုစစ်ကောင်စီတတ်မှတ်စေ9015ကျပ်ပြေပပေါက်စေ1000ကျပ်ပေါက်စေရှိပါတယ်ဖော်ပြပါစင်းတို့တွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်တမင်းစီမပရိုင်တိုင်းမင်းစီမပင်မသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ